ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ပါဝင်နေတဲ့ COVID-19 ကာကွယ်ဆေးနှစ်ဘီလီယံပို့ဆောင်ပေးမှာဖြစ်တယ်လို့ကုလသမဂ္ဂကလင်းများရန်ပုံငွေအဖွဲ့ Unicef ကထုတ်ပြန်ပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ပါဝင်နေတဲ့ COVID-19 ကာကွယ်ဆေးခွဲဝေဖြန့်ချီရေးအစီအစဉ် COVAX အရာဘူရန်ဒီအာဖဂန်နစ္စတန်နဲ့ဂျီမင်တို့လိုဆင်းရဲတဲ့နိုင်ငံတွေစီကိုကာကွယ်ဆေးနှစ်ဘီလီယံနဲ